မြန်မာအာ့စင်တာနဲ့ပတ်သက်ပြီးတော့အစိုးရအပြောင်းအလဲမှာအဲ့တည်င်းဟာဆုံးဆုံးမြုပ်သွားတယ်ဆိုတော့ကိုရိုအနေနဲ့ကတော့အရင်အစိုးရလက်ထက်တုန်းကတော့စောက်လို့ရေးဝန်ကြီးဌာနကဦးဆောင်ပြီးအဲ့ဒါကိုစောင့်နေတာဆိုတော့အခုတော့အဲ့ဒီအခြေအနေကိုကိုရိုစောက်လို့ရေးဝန်ကြီးဌာနကိုစာပို့ပြီးမေးပေမဲ့လည်းအကျိုးအကြောင်းပြန်ကြားတာမရှိသေးဘူးဆိုတော့အဲ့ဒီအခြေအနေကတော့တချို့ပြောတော့လဲစောက်လို့ရေးလုပ်ငန်းစဉ်တွေဆက်ဆောင်နေတယ်လို့ကိုရိုကြားသိရတယ်ဆိုတော့အဲ့လိုအခြေအနေကိုကိုတို့တရားဝင်သတင်းပြန်ကြားတာတော့မရှိသေးဘူး